သိမြမာမလူချင်းမင်းတို့၏အိမ်များဟိုတယ်နှင့်မော်တယ်များအတွက်လိုအပ်သောမွေရာနှင့်ခန်းစည်းများကိုခင်မီစမ်းသစ်သောဒီဇိုင်းများဖြင့်တာဝန်ယူအလှဆင်ဆောင်ရွက်ပေးလျက်ရှိပါသည်။ရန်ကုန်မြို့နှင့်နေပြည်တော်မြို့များတွင်စိုင်ခွဲများဖွင့်လှစ်ထားပြီးဆက်သွယ်ရာဖုန်းနံပါတ်မှာ3918633290နှင့်3918633293လို့ဖြစ်ပါသည်။